ါရှင်2026ခုနှစ်ဒီဇင်ဘာလ9ရက်မြန်မာတက္ကသိုလ်1388ခုနော်ဒေါ်လာဆန်း8ရက်ဗုဒ္ဓနေ့လွတ်လပ်တဲ့အာရှသား RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုအမေရိကန်ပြည်အောင်စုဝါရှင်တန် DC မြို့တော်ကနေတက်ရိုက်ထုတ်လွှင့်နေပါတယ်ကျွန်မဟိမာဆိုပါကျွန်မမတင်ပြပြပါရှင်ဒီကနေ့သတင်းတွေထဲမှာတော့အစိုးရတက်မတော်နဲ့တိုက်ပွဲဖြစ်ပွားနေတဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကိုအကြမ်းဖက်အဖွဲ့တွေဖြစ်တတ်မှတ်ဖို့အရေးကြီးအဆိုကိုရှမ်းပြည်နယ်လွှတ်တော်ကအတည်ပြုလိုက်တဲ့သတင်းဒီမိုကရေစီခေတ်မှာအနာအတွက်လက်နက်ကိုင်ပြီးတော့အခွင့်အရေးတောင်းဆိုလို့မရနိုင်ဘူးလို့ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကပြောလိုက်တဲ့သတင်းတွေအပြင်ရခိုင်ပြည်နယ်အရေးကိုလူမျိုးတုံးတပ်ဖြတ်မှုအဖြစ်မလေးရှားဝန်ကြီးချုပ်ကဆွဆွဲပြောဆိုခဲ့တာနဲ့ပတ်သက်ပြီးနိုင်ငံရေးဝန်ကြီးဌာနကတရားဝင်ကန့်လိုက်တဲ့ဆိုတဲ့သတင်းတွေအပါအဝင်စိတ်ဝင်စားစရာသတင်းတွေကိုလည်းထုတ်လင်းပေးမှာပါရှင်ဟုတ်ပါတယ်မသိရင်သတင်းတွေပြီးထုတ်လင်းမဲ့သတင်းပေးဖို့ချက်တစ်ခုတည်းမှာတော့သူတို့အကြမ်းဖက်ကြောင်းညာသူလို့ကျွန်တော်အနေနဲ့ဟလာတတ်မှတ်လိုက်မယ်ဆိုလို့ရှိရင်ရှစ်လျှောက်ဘာတွေဖြစ်နိုင်လဲလို့ပြောကျွန်တော်အနေနဲ့ကတော့ဒါငင်းညာကြီးနဲ့ပိုးပူပြီးဝေးသွားနိုင်လိမ့်မယ်လို့လည်းကျွန်တော်လည်းဒီလိုပဲမြင်နေပြန်မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကိုအကြမ်းဖက်အဖွဲ့အစည်းတွေအဖြစ်တတ်မှတ်ဖို့အစိုးရနဲ့ပတ်သက်ပြီးအမြင်သဘောထားတွေအကြောင်းထုတ်လင်းတဲ့အခါမှာကြားကြားမှာဖြစ်ပါတယ်ဒါပြင်ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်အဖွဲ့ဝင်တဦးဖြစ်တဲ့ဦးဝေးလွင်နဲ့ဆက်သွယ်မေးမြန်းချက်ဖားကန်ဒေတာကကြောက်စိမ့်တူဖော်နေတာတွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေအကြောင်းတွေးဆမေးမြန်းချက်နဲ့အတူပြည်ပကနေကားအသစ်တင်သွင်းခွင့်နဲ့ပတ်သက်လို့မကြခင်ဥပဒေအသစ်ထွက်ပေါ်လာတော့မယ့်အကြောင်းတွေးဆမေးမြန်းချက်တွေကိုလည်းထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်အခုပထမဦးဆုံးဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းမှာအစိုးရတပ်မတော်နဲ့တိုက်ပွဲဖြစ်ပွားနေတဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေရဲ့လုံဆောင်ချက်တွေကိုပြစ်တင်ရှုတ်ချဖို့နဲ့အကြမ်းဖက်အဖွဲ့တွေအဖြစ်သတ်မှတ်ဖို့အရေးကြီးအဆိုကိုရှမ်းပြည်နယ်လွှတ်တော်မှဒီကနေ့အတည်ပြုပါတယ်ဒီအဆိုကိုမဲခွဲဆုံးဖြတ်ရမှာထောက်ခံတဲ့သူဦးရီများရာကြောင့်လွှတ်တော်ကအတည်ပြုပြီးအကြမ်းဖက်အဖွဲ့တွေအဖြစ်ကြီးညာသွားမဲ့သဘောဖြစ်တယ်လို့ကြောက်မဲမြို့နယ် SNLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်ရဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်စိုက်ထွန်းညံကပြောပါတယ်ရှင်15ရောက်ထဲမှာကျမ်းဖက်အဖွဲ့အစည်းအဖြစ်ဒီအောင်သူရဲ့အဆိုကိုထောက်ခံတာက63မဲရှိတယ်။ကမ်းွက်မဲက45မဲရှိတယ်။ပြီးတော့ကျွန်တော်ကြားနေမဲက9မဲရှိထောက်ခံနေမဲအကြီးအကျယ်ကများနေတဲ့အကြောင်းအဆိုကိုအတည်ပြုပြီးတော့မှဒီကျမ်းဖက်အဖွဲ့အစည်းအဖြစ်ပြင်ညာတော့မဲ့သဘောပေါ့လေ။ပြည်내လုံခြုံရေးနဲ့နေဆက်ရေးရာဝန်ကြီးပုံမှုကြီးစိုးမိုးအောင်ကဒီအဆိုနဲ့ပတ်သက်ပြီးအဆိုရရဲ့သဘောထားမှတ်ချက်ကိုပြောကြားရမှာ KIA, AA, MNDAA, TNLA အဖွဲ့တွေရဲ့လုပ်ရက်တွေဟာအကြမ်းဖက်လုပ်ရက်နဲ့ညီညွတ်မှုရှိရဲဆိုပြီးတော့ထောက်ပြပြောဆိုသွားတယ်လို့စိုက်ထွန်းညံကပြောပါတယ်။လာရှုမျိုးနဲ့ကြက်ခိုင်ဖွံ့ဖြိုးရေးပါတီရဲ့လွှတ်တော်ကိုယ်စားလှယ်ဦးအောင်သူတင်သွင်းတဲ့ဒီအဆိုကိုဆွေးနွေးရမှာတော့တမရော်သားကိုယ်စားလှယ်2ဦးနဲ့ကြက်ခိုင်ဖွံ့ဖြိုးရေးပါတီကိုယ်စားလှယ်4ဦးကထောက်ခံဆွေးနွေးခဲ့ပြီးမြို့သားဒီမိုကရေစီအဖွဲ့ချုပ်ကိုယ်စားလှယ်2ဦးကကန့်ကွက်ဆွေးနွေးခဲ့ပါတယ်ဒီအဆိုကိုကန့်ကွက်ကြောင်းရှမ်း၊ကချင်၊မွန်၊ရခိုင်တို့ကအရက်ဖက်လူမှုအဖွဲ့အစည်းတရားကျော်ကလည်းရှမ်းပြည်နယ်လွှတ်တော်ရုံးကိုအိတ်ဖွင့်ပေးစာပေးပို့ခဲ့ပါတယ်။ဒီမိုကရေစီအစိုးရလက်ထက်မှာတက်မတော်ကိုယ်စားလှယ်တွေနဲ့နိုင်ငံရေးပါတီတွေကစိတ်သက်စစ်စင်ရေးစကလုံးတွေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုဆက်ဆံပြီးလွှတ်တော်ကိုအတုံးချလာတာဟာတက်မတော်နဲ့လွှတ်တော်ရဲ့ဂုံတိတ်ခါကိုထိခိုက်စေတယ်လို့အရက်ဖက်အဖွဲ့တွေရဲ့အိတ်ဖွင့်စာပေးစာထဲမှာလည်းပါရှိပါတယ်ရှင်။ဒီမိုကရေစီခေတ်မှာအာဏာအတွက်လက်နက်ကိုင်ပြီးအခွင့်အရေးတောင်းဆိုလို့မရနိုင်ဘူးလို့ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကပြောလိုက်ပါတယ်။မြန်မာနိုင်ငံဆိုင်ရာရုရှားတမ်မတ်ကြီးနီကိုလေးလက်စတိုဘတ်ဒော့ဖ်ကိုမနေ့ကလက်ခံတွေ့ဆုံရမှာမြန်မာနိုင်ငံမှာလက်ရှိဆောင်ရွက်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးဆွေးနွေးရမှာအခုလိုထည့်သွင်းပြောကြားခဲ့တာလို့တက်မတော်ကာကွယ်ရေးဦးစီးချုပ်ရုံရဲ့ Facebook လူမှုစာမျက်နှာမှာဖော်ပြထားပါတယ်။ပါတီစုံလမ်းကြောင်းမှာနိုင်ငံရေးအရာအလုံးကိုလမ်းဖွင့်ပေးထားတဲ့အတွက်ပေးထားတဲ့အခွင့်အရေးတွေနဲ့အညီပါဝင်ရှင်ပြိုင်တောင်းဆိုရမှာဖြစ်ကြောင်းနဲ့ NCA အပြည့်ရဲ့စာချုပ်လက်မှတ်မထိုးတဲ့အဖွဲ့အစည်းတွေရဲ့လက်မှတ်မထိုးရခြင်းအခြေခံအကြောင်းရင်းတွေနဲ့ပတ်သက်လို့ရုရှားတမ်မတ်ကြီးနဲ့အမြင့်ချင်းဖလဲဆွေးနွေးခဲ့တယ်လို့လည်းကာကွယ်ရေးဦးစီးချုပ်ရုံးရဲ့ Facebook မှာထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်တိုင်းသားလက်နက်ကိုင်အဖွဲ့၄ဘွဲ့ကိုအကြမ်းဖက်တောင်းကျမ်းသူတွေအဖြစ်သတ်မှတ်ပေးဖို့တက်မတော်နဲ့ကြက်ခိုင်ဖွံ့ဖြိုးရေးပါတီကလွှတ်တော်မှာအစိုးတင်နေတာဟာတစ်ဖက်နဲ့တစ်ဖက်ယုံကြည်မှုကိုထိခိုက်စေုံသာမကပဲနဲ့တိုင်းပြည်ရဲ့အနာဂတ်အတွက်အပေါင်းလက္ခဏာမဆောင်နိုင်ဘူးလို့ UNFC တွဲဘက်အတွင်းရေးမှူးဦးထွန်းစောကပြောလိုက်ပါတယ်။ NCA အပြည့်ရစာချုပ်မှာလက်မှတ်မထိုးရေးထိုးရသေးတဲ့ညှို့ညွတ်သောတိုင်းရင်းသားလူမျိုးများ Federal Council UNFC ကိုယ်စားလှယ်အဖွဲ့နဲ့အစိုးရငြိမ်းချမ်းရေးကော်မရှင်တို့ဒီဇင်ဘာလထဲမှာ၄ချိန်မြောက်တွေ့ဆုံဖို့ကြိုးစားနေပေမဲ့နှစ်ဖက်အဆင်ပြေနိုင်မယ့်ရက်ကိုသတ်မှတ်လို့မရသေးဘူးလို့လည်းဦးထွန်းစောကပြောပါတယ်ရှင်။ဒီပထမပတ်မှာ RDT ရဲ့ရက်မှာပေါ့လေအလို့သဘောခြေနိုင်မှာတွေ့ဖို့ပေါ့နောက်ပြီးတော့ဒုတိယပတ်ထဲမှာဆိုလို့ရှိရင်ဖုံ၈၉ပေါ့တရရက်အာမလာဆိုပြီးတော့
တရားဝင် TPN နဲ့ညီညီရေးကော်မရှင်၄ချိန်မြောက်စီးပွဲပေါ့နော်အဲ့ဒါကိုရန်ကုန်မှာတွေ့ဖို့ဆိုပြီးတော့ဆိုပြုပါတယ်ဒါပေမဲ့အဲ့ဒါညီညီကော်မရှင်ဘက်ကသူတို့လည်းအဲ့ဒီရက်မှာဆင်မပြေတဲ့အကြောင်းပြောပါတယ်UNFC အဖွဲ့အနေနဲ့လက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲတွေရပ်တန့်ပြီးတော့ငြိမ်းချမ်းရေးဆွေးနွေးပွဲတွေစတင်နိုင်ဖို့အတွက်တရုတ်နိုင်ငံကကြားဝင်ညှိနှိုင်းပေးဖို့လိုလားတယ်လို့လည်းဦးထွန်းစောကပြောပါတယ် UNFC အဖွဲ့ဟာတနိုင်ငံလုံးအပြစ်ခတ်ရစဲရေးအပါအဝင်အချက်၉ချက်ကိုအစိုးရနဲ့တပ်မတော်ကထုတ်ပြန်ပေးဖို့တောင်းဆိုထားပြီးတော့အဲ့ဒီအချက်တွေကိုလက်ခံအောင် NTA အပြစ်ရရေးစာချုပ်ကိုလက်မှတ်ရေးထိုးမယ်လို့လည်းပြောဆိုထားတာဖြစ်ပါတယ်အလားတူ UNFC နီလာခံကိုတော့ဒီဇင်ဘာလလယ်မှာကျင်းပဖို့စီစဉ်ထားပေမဲ့လက်ရှိဖြစ်ပွားနေတဲ့စစ်ရေးနိုင်ငံရေးအခြေအနေတွေကြောင့်ရက်ရွှေ့ဆိုင်ရရတယ်လို့လည်းပြောပါတယ်ဒီနီလာခံကိုတက်ရောက်ဖို့အတွက်တိုင်းရင်းသားလက်နက်ကိုင်အဖွဲ့22ဖွဲ့လုံးကိုဖိတ်ကြားထားပြီးတော့နီလာခံရွှေ့လိုက်ဆိုင်းလိုက်တာကိုလည်းအကြောင်းကြားထားပြီးဖြစ်တယ်လို့ဦးထွန်းစောကပြောပါတယ် UNFC အဖွဲ့ကနေပြီးတော့ယာယီရဲ့ဆိုင်းထားတဲ့ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်ကတော့နီလာခံကိုတက်ရောက်မှာမဟုတ်ဘဲနဲ့အဖွဲ့ကနေနှုတ်ထွက်ဖို့ဆုံးဖြတ်လိုက်ပြီလို့လည်းသိရပါတယ်ရှင်မလေးရှားနိုင်ငံကွာလာလမ်ပူမြို့မှာပြုလုပ်ခဲ့တဲ့ဆန္ဒပြပွဲမှာမလေးရှားဝန်ကြီးချုပ်နာဂျီရာဇက်ကရခိုင်ပြည်နယ်အရေးကိုလူမျိုးတုံးတပ်ဖြတ်မှုအဖြစ်မဟုတ်မမှန်ဆွဆွဲပြောဆိုခဲ့ရတဲ့ပတ်သက်ပြီးမြန်မာနိုင်ငံသားဝန်ကြီးဌာနကတရားဝင်ကန့်ကွက်လိုက်ပါတယ်။ဒီပြောဆိုမှုဟာလူအသိုက်အဝန်းနှစ်ခုအကြားကွဲပြားမှုကိုပုံမှုကြီးမအောင်လှုပ်ဆောင်တယ်လို့ဖြစ်နေကြောင်းနိုင်ငံသားဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်တင်ကမြန်မာနိုင်ငံဆိုင်ရာမလေးရှားတန်အမတ်ကြီးမိုဟာမက်ဟာနက်ဘင်and abdul laraman ကိုနေပြီးတော့နိုင်ငံသားဝန်ကြီးယုံဌာနမှာမနေ့ကတွေ့ဆုံပြီးတော့ပြောကြားလိုက်တာလို့နိုင်ငံသားဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်မြန်မာနိုင်ငံအနေနဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့ရင်းရင်းနှီးနှီးဆက်လက်ဆက်ဆံလုပ်ပြီးအဖွဲ့အစည်းတချို့ကရည်ရွယ်ချက်ရှိရှိနဲ့နားလည်မှုလွှဲမှတ်အောင်မဟုတ်မမှန်သတင်းတွေဖြန့်နေတာဖြစ်နိုင်မဖြစ်ဖို့နဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေကြားမှာအငင်းပွားမှုတွေဖြစ်လာတဲ့အခါညှိနှိုင်းဖြေရှင်းကြဖို့လည်းဒုတိယဝန်ကြီးဦးကျော်တင်ကမလေးရှားတန်အမတ်ကြီးကိုပြောကြားခဲ့ပါတယ်။ရခိုင်ပြည်နယ်တည်ငြိမ်ရေးနဲ့လူအသိုင်းအဝိုင်းနှစ်ခုအကြားကောင်းမွန်တဲ့ဆက်ဆံရေးတည်ဆောက်နိုင်မှုအတွက်နိုင်ငံတကာအသိုင်းအဝိုင်းအနေနဲ့ကူညီပေးဖို့နဲ့အခြေအမြစ်မရှိတဲ့သတင်းတွေကြောင့်ပြဿနာပုံမှုမကြီးထွားလာအောင်ဝေဖန်ပြောဆိုတာတွေကိုလည်းရှောင်ရှားပေးဖို့ပြောကြားလိုက်တယ်လို့နိုင်ငံသားဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်မှာပါရှိပါတယ်ရှင်။မလေးရှားနိုင်ငံမှာဝန်ကြီးချုပ်နာဂျီရာဇက်ဦးဆောင်ပါဝင်တဲ့မြန်မာနိုင်ငံအပေါ်ဆန့်ကျင်တဲ့ဆန္ဒပြပွဲတွေဟာ Black Journalism လို့ခေါ်တဲ့အနှက်ရောင်သတင်းစာပညာကိုအသုံးချပြီးတော့ပြုလုပ်ခဲ့တာဖြစ်တယ်လို့ဒီကနေ့ထုတ်ဝေတဲ့အစိုးရပိုင်းချင်းမုံသတင်းစာရဲ့ Editor အဘော်ကရှင်းတာလိုက်ပါတယ်။မြန်မာနိုင်ငံမှာဖြစ်ပေါ်ခဲ့တဲ့မောင်းတော့ဖြစ်စဉ်မဟုတ်တဲ့အခြားစင်တူရိုးမှဖြစ်စဉ်ကသတင်းတပ်ပုံတွေဗီဒီယိုတွေကိုမလေးရှားသတင်းမီဒီယာတချို့ကဖြန့်ဝေခဲ့ပြီးတဲ့နောက်မလေးရှားအာဏာရပါတီလက်ရှိနိုင်ငံခေါင်းဆောင်တယောက်ကဘာသာရေးအရာဆွဲယူပြီးတော့ကိုယ်တိုင်ပါဝင်ဆန္ဒပြတာဟာ Black Journalism ကိုအသုံးချတာဖြစ်တယ်လို့យေတာထားပါတယ်။ဒီလောက်ရဟာတိကျသေးချာခိုင်မာမှုမရှိတဲ့သတင်းအချက်အလက်တွေကိုအခြေခံပြီးတော့ဘာသာရေးစိတ်ခံစားမှုကိုအသုံးချတာနိုင်ငံရေးအမျက်ထွက်အောင်ကြိုးပမ်းထုတ်အားထုတ်တာဖြစ်တဲ့အတွက်တာဝန်သိမီဒီယာအားလုံးအနေနဲ့သတင်းမှန်တွေကိုយေတာပြီးမိမိနိုင်ငံအတွက်ဝိုင်းဝန်းတုတ်ပြန်ခြေဖြတ်ကြဖို့ကိုလည်းကြေးမုံသတင်းစာကတိုက်တွန်းထားပါတယ်ရှင်။မလေးရှားနိုင်ငံကိုမြန်မာအလုသမာဆေလွတ်နေတာတွေယာယီရဆိုင်ထားဖို့နဲ့ခွင့်ပြုချက်ကြာပြီးသားဆေလွတ်ဖို့ရှိနေတဲ့အလုသမာတွေကိုပို့ဆောင်တဲ့အခါမှာလဲပြဿနာတစုံတရာဖြစ်လာခဲ့ရင်အေဂျင်စီတွေဘက်ကအကုန်ကြခံပြီးအလုသမာတွေကိုပြန်လဲခေါ်ယူဖို့အလုသမာညွှန်ကြားမှုဦးစီးဌာနကကြေညာချက်ထုတ်ပြန်လိုက်ပါတယ်မလေးရှားနိုင်ငံမှာလက်ရှိဖြစ်နေတဲ့အခြေအနေတွေကြောင့်အခုလိုကြေညာချက်ထုတ်ပြန်ရတာလို့အလုသမာလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနအမြဲတမ်းအတွင်းဝင်ဦးမျိုးအောင်ကပြောပါတယ်တန်ရှင်တခုကိုမြင့်နေတာပေါ့နော်ကိုနိုင်ငံကအလုသမားတွေကိုကာကွယ်ဆောက်ရှောက်လုပ်တဲ့အတွက်တောင်းကျင်ညာလိုက်တာပေါ့နော်ကျူတင်ကာကွယ်နဲ့အရင်နဲ့ဆောင်ရွက်တာဖြစ်ပါတယ်မလေးရှားနိုင်ငံကမြန်မာအလုသမားခေါ်ယူမှုအများအပြားရှိနေပြီးပုံမှန်အားဖြင့်တစ်ပတ်မှာအလုသမား900ကနေ900အထိမလေးရှားနိုင်ငံမှာတွားရောက်အလုလုကင်နိုင်မှုမြန်မာအစိုးရဘက်ကတရားဝင်ခွင့်ပြုပေးနေတာလည်းဖြစ်ပါတယ်လက်ရှိနိုင်ငံရေးအခြေအနေတွေကြောင့်အလုတ်ကိုင်ရှာဖွေအေဂျင်စီတွေကတဆင့်အလုတ်သမားဆေးလွှတ်တာတွေကိုရပ်ဆိုင်းထားဖို့ကြေညာတာဖြစ်ပြီးမကြခင်မှာအနေအထားပြန်လဲတည်ငြိမ်လာဖို့မျှော်လင့်တယ်လို့လည်းဦးမျိုးအောင်ကပြောပါရယ်မလေးရှားနိုင်ငံမှာတရားဝင်မြန်မာအလုတ်သမား2000ကျော်ရှိနေပြီးတော့လက်ရှိအချိန်အထိမြန်မာအလုတ်သမားတွေရဲ့လုံခြုံရေးနဲ့ပတ်သက်လို့စိုးရိမ်ရတဲ့အခြေအနေမရှိသေးဘူးလို့လည်းသိရပါရယ်ရှင်မွန်ပြည်နယ်မှာအများပြည်သူစိတ်အနှောက်အယှက်ဖြစ်စေတဲ့အတန်ချက်ဆက်ဖွင့်တာတွေကိုအရေးမယူဘဲနဲ့မတိကျိုးကျုံပြုနေတဲ့ရက်ကွက်ကြွေးရအုပ်ချုပ်ရေးမှုတွေကိုဥပဒေအရအရေးယူသွားမယ်လို့မွန်ပြည်နယ်နေဆက်ရေးရနဲ့လုံခြုံရေးဝန်ကြီးဗိုလ်မှူးကြီးဝင်းနိုင်ဦးကပြောလိုက်ပါတယ်
အတန်ချက်ဆက်ကျဲလောင်စွာဖွင့်နေတာကြောင့်နာမကျန်းဖြစ်နေသူတွေနဲ့ကလေးငယ်တွေထိခိုက်မှုရှိတာကြောင့်အရေးယူဖို့အစီအစဉ်ရှိမရှိပြည်နယ်လွှတ်တော်မှဒီကနေ့မေးမြန်းရမှာဗိုလ်မှူးကြီးဝင်းနိုင်ဦးကလွှတ်တော်မှဖြေကြားခဲ့တာဖြစ်ပါတယ်။အတန်ချက်ဆက်ဖွင့်ခွင့်ဥပဒေစည်းကမ်းရဲ့အင်းကြီးစာစီပေးတဲ့စက်မှတ်ဖို့တောင်းဝန်ရှိပါလေနဲ့ဖိနေစက်မှတ်ခြင်းမရှိတဲ့ရက်ွက်ကြီးရောက်အုပ်စုအုပ်ချုပ်ရေးမှုတွေကိုလည်း2012ခုနှစ်ရက်ွက်တုန်းကကြီးရောက်အုပ်စုအုပ်ချုပ်ရေးဥပဒေရပြည့်တော်ကရည်ရွယ်ဆောင်သားမှဖြစ်ပါကြောင်းနဲ့ယခုတင်ပြပါကာလအတွင်းအလားတူရည်ရွယ်ဆောင်ရွက်ချက်မှုများမရှိသေးပါကြောင်းဖြေကြားပါခွင့်ပြုချက်ရရှိပြီးအတန်ချက်ဆက်ဖွင့်တဲ့သူတွေကိုလည်းအတန်ကျဲလောင်မှုတွေကိုကန့်သတ်သွားမှဖြစ်တယ်လို့ဗိုလ်မှူးကြီးဝင်းနိုင်ဦးကပြောပါတယ်ရက်ကွက်ကျေးရွာမှာအတန်ချက်ဆက်ဖွင့်မည်ဆိုရင်ရက်ကွက်ကျေးရွာဥပဒေပုံမှန်18အရခွင့်ပြုချက်တောင်းခံရမှာဖြစ်ပြီးလိုက်နာဖို့ပြက်ကွက်တယ်ဆိုရင်တော့ရက်ကွက်ကျေးရွာအုပ်ချုပ်ရေးမှုဥပဒေပုံမှန် 20 အရအရေးယူရမှာဖြစ်ပါတယ်ရှင်။ရှခိုင်းပြည်နယ်မောင်နှုံးမြို့နယ်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ကုန်သွယ်ရေးလုပ်ငန်းတွေကိုရပ်နားထားရပြီးနှစ်လတာအတွင်းကုန်သွယ်မှုပမာဏအမေရိကန်ဒေါ်လာ1,000,000,000ဆုံးရှုံးနှင်နာခဲ့ရတယ်လို့သိရပါတယ်။နေဆက်ကုံသွေးလုပ်ငန်းတွေအများဆုံးပြန်လဲလဲပတ်နိုင်မှုတာဝန်ရှိတဲ့သူတွေနဲ့ညှိနှိုင်းဆောင်ရွက်နေတယ်လို့မောင်နှောကုံသွေးကြီးများအသိဥက္ကဋ္ဌဦးအောင်မြင့်သိန်းကပြောပါတယ်။ဒီသားနာပဲနေနေရောလူချိုးတာဝန်ရှိသူတွေလည်းရောပြင်းနေဆွေးအဖွေးနေတဲ့ဟိုကကျွန်တော်တို့တော်ပြီးတော့ဝင်လိုက်ဖို့တော့စူးစမ်းဖို့ဆိုကျွန်တော်တို့စီစဉ်နေကြပါတယ်။ဒီဆက်ကုံသွေးလုပ်ငန်းကလည်းရှားထားရှိတယ်ဒီလမှာတော့ပိုးကုန်တော်လာနာသူကိုပို့ရမယ်။အဲ့လိုဟာမျိုးလေးတွေကိုတော့ကျွန်တော်တို့မဆောင်ရွက်နိုင်ဖြစ်ဘူးဆိုမောင်နှောင်းမြို့နယ်အတွင်းပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကနေ जा ဆောင်ရဲကင်းတွေတိုက်ခိုက်ခံခဲ့ရတဲ့အချိန်ကစပြီးနေဆက်ကုံသွဲဂိတ်အားလုံးကိုရပ်နားထားခဲ့ရတာဖြစ်ပါတယ်။အလွယ်တကူတည်ယူလို့ရနိုင်တဲ့ကုန်ပစ္စည်းတွေကိုစစ်တွေနေဆက်ကုံသွဲဂိတ်ကတဆင့်ပြောင်းရွှေ့တင်ပို့ခဲ့ပေမဲ့ဝါတင်ပို့မှုလုပ်ငန်းတွေကိုတော့အားလုံးနှိပါရပ်ဆိုင်ထားရတယ်လို့ပြောပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကလည်းမြန်မာဘက်ကိုကုန်ပစ္စည်းတွေပြန်လည်တင်ပို့တာတွေဒီကနေ့အထိရပ်ဆိုင်ထားရတယ်လို့သိရပါတယ်ရှင်။ရှိခိုင်ပြည်နယ်ရေသေးတောင်မြို့နယ်မှာပြီးခဲ့တဲ့2ရက်လောက်က WY စာရန်ပါတဲ့ပန်းရောင်စိတ်ကြွဆေးပြား6သိန်းကျော်ဖမ်းဆီးရမိခဲ့တယ်လို့နိုင်ငံတော်အတိုင်းအမြခံရုံးသတင်းထုတ်ပြန်ရေးကော်မတီကမနေ့ကထုတ်ပြန်လိုက်ပါတယ်။ရေသေးတောင်မြို့နယ်အငူမော့ဝင်းကျင်မှာတက်မတော်စစ်ရေးရင်နဲ့ကင်းလှည့်နေစဉ်အတွင်းလေတစည်းပေါ်ကနေဖမ်းဆီးရမိခဲ့တာဖြစ်ပြီးတော့အဲ့ဒီလေကိုအချက်ပြခေါ်ယူခဲ့ပေမဲ့လာရောက်ချင်းမရှိဘဲမောင်းနှင်ထွက်ပြေးခဲ့တဲ့အတွက်ပြစ်ခတ်ဖမ်းဆီးခဲ့တယ်လို့လည်းပါရှိပါတယ်။အဲ့ဒီမူရည်စေဝါတွေကိုတော့အမျိုးသား9ဦးနဲ့အတူသိမ်းဆီးမိရခဲ့တာဖြစ်တယ်လို့လည်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရှင်လွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းအစီအစဉ်တွေကိုရေဒီယိုနဲ့ရုံမြင်သံကြားကနေတပြိုင်တည်းထဲထုတ်လွှင့်ပေးနေပါတယ်အခုတခါသတင်းပေးပို့ချက်တွေကိုဆက်တိုက်ထုတ်လွှင့်ပေးပါမယ်ရှမ်းပြည်မြောက်ပိုင်းမှာအစိုးရတပ်မတော်နဲ့တိုက်ပွဲတွေဖြစ်ပွားနေတဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကိုအကြမ်းဖက်အဖွဲ့အစည်းတွေအဖြစ်သတ်မှတ်ဖို့အရေးကြီးဆိုကိုရှမ်းပြည်နယ်လွှတ်တော်ကဒီကနေ့အတည်ပြုလိုက်ပါတယ်။အဲ့ဒီအစိုးရနဲ့ပတ်သက်ပြီးတော့ပြည်ထောင်စုအဆင့်လွှတ်တော်ကိုယ်စားလှယ်တချို့ရဲ့သဘောထားအမြင်တွေကိုကျမတို့ RFA သတင်းတော်ကိုဝင်းကိုကိုလက်စူးစီးတင်ပြပါလိမ့်မယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းမှာအစိုးရတပ်မတော်နဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးပြည်ထောင်စုအစိုးရကစိုးရင်ကြောင့်အစိုးကိုပြီးခဲ့တဲ့ကြက်ပိုင်းကစက်ခိုင်ဖွံ့ဖြိုးရေးပါတီကဒီလိုလွတ်တော်မှာတင်သွင်းခဲ့ပြီးမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကိုအကြံဖက်အဖွဲ့အစည်းတွေအဖြစ်သတ်မှတ်ဖို့ဆွေးနွေးမှုတွေရှိခဲ့ပေမဲ့လွတ်တော်ကအဆိုကိုအတိမပြုပဲမှတ်တမ်းတင်ခဲ့ပါတယ်။အဲဒီနောက်စံခိုင်ဖွံ့ဖြိုးရေးပါတီလာရှုံမြို့နယ်ဒီနယ်လွတ်တော်ကိုယ်စားလှယ်ဦးအောင်သူကမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကိုပြစ်တင်ရှုတ်ချဖို့နဲ့အကြံဖက်အဖွဲ့တွေအဖြစ်သတ်မှတ်ဖို့ရေးကြည့်အဆိုကိုရှမ်းပြည်နယ်လွတ်တော်မှာမနေ့ကတင်သွင်းခဲ့တာဖြစ်ပါတယ်။အဲဒီအဆိုတင်သွင်းစဉ်ကတည်းကမဆွေးနွေးဖို့ကန့်ကွက်သူတွေရှိပေမဲ့ကြက်ခိုင်ဖွံ့ဖြိုးရေးပါတီနဲ့တမရတော်ကိုယ်စားလှယ်တွေများတဲ့ရှမ်းပြည်နယ်လွတ်တော်မှာထောက်ခံသူတွေများတာကြောင့်ဒီကနေ့မှဆွေးနွေးပြီးအတည်ပြုလိုက်တာဖြစ်ပါတယ်။ခါကံမျိုးနဲ့ NLD ပါတီကိုယ်စားလှယ်ဦးတင်ဆိုးကမျိုးသားပြည်နယ်တင့်မြတ်ရေးကိုသွားနေတဲ့အချိန်မှာအချမ်းဘက်တောင်းချမ်းသူတွေလို့သတ်မှတ်မယ်ဆိုရင်ငញ្ញံရေးပူဝေးသွားမယ်လို့ပြောပါတယ်။ကျွန်တော်တို့ကဟလားဟိုတိုးတဲ့အိမ်ထဲမှာဖြစ်တဲ့ညီကောင်မတွေဟလားခါမသိလို့ဖြစ်နေကြတဲ့ပုံစံမျိုးမှာဒါကမှဟိုတဖက်တာဒါတွေကိုအကြမ်းဖက်ကြောင်းတောင်းကြလို့ဆိုတဲ့ပုံစံမျိုးနဲ့ကနေနေလိုက်မယ်ဆိုလို့ရှိရင်ငင်းချရင်ဟာကျွန်တော်တို့ဝေးတဲ့ဝေးပြီးမှကျွန်တော်တိုင်းပြည်ကြီးကဘလူးနင်းတော့ငင်းချနိုင်တော့မှာမဟုတ်တော့ပါဘူး။ရောင်မျိုးနဲ့ပြည်သူလူတော်ကိုယ်စားလှယ်ဦးလာစောကတော်တော်နှစ်ရကြာကိစ္စထက်ငင်းချရေးကိုစိုးရိမ်တယ်လို့အခုလိုပြောပါရယ်။ KIA ကိုအကြမ်းဖက်ပွဲစီလို့မဆိုရင် KIA က peace process 6လုံးပါလာတယ်နော်။ NCA လက်မှတ်ထိုးတဲ့အထက်မှာ NCA ပေါ်လာဖို့အတွက်လည်းတက်တက်ကြွကြွလုပ်ခဲ့တဲ့ဖွဲ့စည်း NCCG မှာလည်းပါခဲ့တယ်။
ဒီကျွန်တော်တို့မကြမ်းရည်လာကမှတော့လည်း KIA နေနဲ့ညံ့ညိုင်းလိုလာတဲ့သဘောကိုအများကြီးပြခဲ့တယ်ဒီကျွန်တော်တို့ဒုတိယပင်လုံကလည်းလာတက်ပြီးတော့ကိုချုပ်ကြီးအင်မန်လာကိုတိုင်ဒေါအောင်ဆန်းစုကြည်ကိုဂုံပြူတွေနဲ့ဒီဟာကိုတက်လာတာဆိုလည်းပြောခဲ့တယ်အခုရှင်းရှင်းပဲဒီကိုချုပ်အင်မန်လာကကိုချုပ်ကြီးအင်မန်လာကအကျန်းဖက်ဝါရီဖြစ်သွားပြီဆိုရင်တော့ဒီဗမာပြည်ပေါ်ဒီညံ့ညိုင်းဖြစ်စရာဒါတော်တော်စူးစိုးဝါဖြစ်သွားလိမ့်ရှမ်းပြည်နယ်လွတ်တော်မှာအတီးပြလိုက်တဲ့အဆိုကိုထောက်ခံတဲ့အကြောင်းနဲ့ဖေရယ်စနစ်ရတက်ဆိုင်ရအဆိုရတွေဆောင်ရွက်လိမ့်မယ်လို့ကြံခိုင်ဖွံ့ဖြိုးရေးပါတီပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးသိန်းထွန်းကပြောပါတယ်ဒီနယ်အတွက်ကလောက်တာလေကျွန်တော်တို့ကထောက်ခံပါတယ်ဘာဖြစ်လို့လဲဆိုတော့ဒါလည်းပြည်နယ်တွေမှာအများစုကကိုယ်စားလှယ်ဆွံ့လို့ရတာပဲနော်ဆွံ့တော့လို့ဥပဒေဒီဘက်ဟိုဘက်ဒီဘက် crash ကတော့ဖြစ်စရာအကြောင်းမရှိပါဘူးသူတို့တိုက်တွန်းလိုက်တဲ့အဆိုဒီသူတို့တိုင်းနေတာကြီးဆိုတာဖို့လို့ကျွန်တော်တို့တိုက်တွန်းလိုက်တဲ့အဆိုကလည်းကျွန်တော်တို့ပြည်တော်စုအဆိုအဖွဲ့လို့ကိုသူတို့ကဘာပဲပြောဖို့လေကျွန်တော်တို့ကအစိုးရဖွဲ့ထားတာပေါ့နော်ဒီဘယ်ဖက်ဒရယ်မှာပါပဲပြောပြောဘူးအစိုးရရှိမယ်ကျွန်တော်တိုင်းဒေသကြီးအစိုးရဖြစ်တော့ကျွန်တော်တိုင်းဒေသကြီးအစိုးရရဲ့အပိုင်းရတော့တို့လို့လုပ်ရမယ်တို့အဲ့ဒီအစိုးကိုကန့်ကွက်တဲ့အကြောင်းအရာဘက်လူအဖွဲ့အစည်းတွေကရှမ်းပြည်နယ်လွတ်တော်ထံကိုအိတ်ဖွင့်ပေးစာပေးပို့ထားတာလည်းရှိပါတယ်ရှမ်းပြည်နယ်မူဆယ်၁၀၅မိုင်ကုန်သွယ်ရေးစခန်းမှာတိုက်ခိုက်မှုတွေဖြစ်ပွားပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကရောက်ပိုင်းပူပေါင်းတပ်ဖွဲ့တွေကိုငင်းငင်းဖြစ်စင်မှာပါဝင်ဖို့နဲ့NCA မှာလက်မှတ်ရထိုးကြဖို့ကြီးညာချက်ထုတ်ပြန်ပြီးတိုက်တွန်းခဲ့ပါတယ်ခင်ဗျာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကိုအကြမ်းဖက်အဖွဲ့အစည်းတွေဖြစ်တက်မှတ်ဖို့အရေးကြီးဆိုကိုရှမ်းပြည်နယ်လွှတ်တော်ကအတည်ပြုလိုက်တဲ့အကြောင်းကိုဝင်းကိုကိုလက်တင်ပြခဲ့တာပါရှင်ကုလသမဂ္ဂအတွေ့အမှုချုပ်ဟောင်းကော်ဖီအန်နာဦးဆောင်တဲ့ရခိုင်ပြည်နယ်ဆိုင်ရာကြံပေးကော်မရှင်အဖွဲ့ရဲ့ပြီးခဲ့တဲ့ခရီးစဉ်အတွင်းတွေ့ရှိချက်တွေတွေ့ဆုံမေးမြန်းထားသူတွေရဲ့ပြောဆိုချက်တွေအပေါ်အကြံပြုချက်တွေကိုတော့နှစ်ပိုင်းခွဲပြီးတော့လာမယ့်2019ခုနှစ်နှစ်စမ်းပိုင်းမှာတင်ပြသွားမယ်လို့သိရပါတယ်ကော်မရှင်အဖွဲ့ဝင်တဦးဖြစ်တဲ့ဦးအေးလွင်ကို RFA တင်တော်ကိုကျော်စိုးလင်းကဆက်သွယ်မေးမြန်းထားပါတယ်ရှင်။ဟုတ်ကဲ့ပြီးခဲ့တဲ့ရခိုင်ခီးစဉ်အတွင်းမှာလေကော်မရှင်နေနဲ့ဘယ်ဒေသတွေကိုသွားပြီးတော့ဘယ်သူတွေနဲ့တွေ့ဆုံမေးမြန်းခဲ့တာမျိုးရှိလဲဗျ။ကျွန်တော်တို့အရင်ဆုံးစစ်တွေကိုသွားပါတယ်။စစ်တွေမှာကျွန်တော်တို့ပြည်နယ်အစိုးရအဖွဲ့နဲ့ဝန်ကြီးချုပ်နဲ့ဝန်ကြီးတွေနဲ့တွေ့ပါတယ်။ပြီးတဲ့အခါမှာကျွန်တော်တို့ကော်မရှင်နေကအမျိုးသမီးတွေကဒီရခိုင်လူအဖွဲ့စီကရခိုင်မျိုးသမီးတယောက်ရဲ့အစ္စလမ်ဘာသာဝင်ဘက်က3ယောက်နဲ့တွေ့တယ်အမှန်မှန်တော့3ယောက်စီဖိတ်တာမလာပြစ်လို့သာပေါ့နော်အဲ့ဒီအမျိုးသမီးတွေတွေ့ကြပါတယ်ဆွေးနွေးကြပါတယ်မောင်းတော်မှာလည်းကျွန်တော်တို့အဲ့ဒီမှာတိုက်ခါရတဲ့ဌာနချုပ်ကိုရောက်တယ်ပြီးရင်ဝဘိတ်ကျေးရွာကိုရောက်တယ်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့အဲ့ကြီးကန်းပြင်ကျေးရွာဆိုတဲ့မွတ်စလင်ကျေးရွာကိုသွားပါတယ်အဲ့ဒီမှာလည်းကျွန်တော်တို့မွတ်စလင်လူအဖွဲ့စီကလူတွေလာကြတာပေါ့လေအမျိုးသမီးတွေလာကြတယ်ကျွန်တော်တို့အဲ့ဒီကနေပြီးတော့ကျွန်တော်တို့ပြည်သွားလဲဆိုလို့ရှိရင်ဘူဒီတောင်ဘက်ကိုသွားတယ်ပြီးတော့ဘူဒီတောင်ယမီရဖတ်ဒီနဲ့ကျွန်တော်တို့စကားပြောပါတယ်ကျွန်တော်မြန်မြန်လာကြပါတယ်နောက်ဥပါတော့ကျွန်တော်တို့သီဒီပထိုးတွေ700သီဒီတို့ပါတို့နော်ရှင်းဟောင်းရင်ကြီးမှုတွေသွားလေ့လာလိုက်ပါပေါ့နော်ပြီးတဲ့အခါကျတော့ခေအုပ်ချုပ်ရေးမှုယုံမှာအခိုင်အမျိုးသားဘက်ကပုံကိုယ်တွေနဲ့ကျွန်တော်တို့တွေ့ပါတယ်နေပုံမှာလည်းအဲ့လိုပဲကျွန်တော်တို့ဟိုရခိုင်အမျိုးသားတွေနဲ့လည်းတွေ့ပါတယ်ပြီးတော့အစ္စလမ်ဘာသာဝင်တွေလည်းကျွန်တော်တို့တွေ့ပါတယ်။အဲ့ဒီမြေပုံအရေးပြီးတာနဲ့ကျွန်တော်တို့စစ်တွေကိုတမ်းပြီးစစ်တွေရနေပြီးကျွန်တော်တို့ဒီနေပြီးတော့ကျွန်တော်တို့သွားပါတယ်။ကော်မရှင်ရဲ့ခီးစဉ်အတွင်းမှာရောဒေသခံတွေရဲ့ပူးပေါင်းဆောင်ရွက်မှုအခြေအနေကဘယ်လိုရှိလဲခင်ဗျ။လူငယ်ပိုင်းကလည်းပူးပေါင်းတာရှိတယ်။ဒီဟိုအစိုးရအဖွဲ့ဘက်ကတော့အပြည့်အဝပါတာပေါ့နော်။သို့တော်လည်းပဲတချို့ဒီယမီယဖဘက်ကပုဂ္ဂိုလ်တွေနဲ့ဒီလွှတ်တော်ဘက်ကပုဂ္ဂိုလ်တွေအပြည့်အဝတော့မပါသေးဘူးပေါ့နော်။ကျွန်တော်တို့လည်းအမြဲလက်ကမ်းကြိုးစုံနေပါတယ်အမြဲလည်းနားထောင်နေပါတယ်ဒီအစ္စလမ်ဘက်ကတော့လာကြပါတယ်ဟုတ်ကဲ့ပါအငယ်ဒီလိုပူပေါင်းဆောင်ရွက်မှုအားနည်းတဲ့အတွက်ဒီကော်မရှင်ရဲ့လုပ်ငန်းစဉ်ကိုဘယ်လိုတက်ရောက်မှုရှိသေးလဲခင်ဗျအဲကျွန်တော်တို့ကတော့ဒီနားထောင်နေပါတယ်သို့တော့သူတို့ပြောခြင်းတဲ့စကားလေးတွေကိုကျွန်တော်တို့ကြားလိုက်ရလို့ရှိရင်ကျွန်တော်တို့အကြံပြုချက်ထဲမှာအဲ့ဒါလေးတွေဖြန့်နိုင်မှာပေါ့လေဟုတ်ကဲ့ပါခင်ဗျကော်မရှင်အနေနဲ့ဒီခီးစဉ်အတွင်းမှာရောလောက်ကန်ရတာသွားလာတာလွတ်လပ်မှုရှိရလားခင်ဗျအရှိပါလေအဲ့ဒါတော့ဘာအထုတ်ကြံမှမရှိဘူးဝင်းကြီးကျုပ်ရှိမှဝင်းကြီးတွေရှိမှဟောပွင့်ဝင်လင်းလင်းကိုပြောတယ်ဟုတ်ကဲ့ကော်မရှင်အနေနဲ့အဲ့ဒီရခိုင်ခီးစဉ်ကအတွေ့ရှိချက်တွေကိုဘယ်တော့လောက်အစီရင်ခံစာတင်ဖို့ရှိမလဲခင်ဗျကျွန်တော်တို့တွေ့ရှိတဲ့ကိစ္စတွေကိုမှတ်သားထားပါတယ်ကျွန်တော်တို့ပြောတာတွေလည်းနားထောင်ထားပါတယ်မှတ်ချက်တွေကောက်ချက်တွေကျွန်တော်တို့ဘာတစ်ခုမှမချပါဘူးအကောင်းဆုံးပဲလို့ဖြစ်တဲ့ဆိုတော့အကြံပေးဟာကိုကျွန်တော်တို့နှစ်ပိုင်းတင်ပြပါမယ်ပလမအစီရင်ခံစာကိုလည်းပဲကျွန်တော်တို့ဒီနှစ်ဆမ်းပိုင်းမှာတင်ဖို့ရှိပါတယ်ကျွန်တော်ပလာမအစီရင်ခံစာပါအကြံပြုချက်ကလေးတွေပါပါမယ်ခင်ဗျာပြီးရင်တော့ကျွန်တော်တို့ဩဂုတ်လမှာကျွန်တော်တက်တန်းပြေးမှာပေါ့နော်အဲ့မပြေးခင်မှာတော့အပိဒဒီအကြံပြုချက်ကိုကျွန်တော်တက်မှာဖြစ်ပါတယ်ခင်ဗျာဒီနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့တွေ့တဲ့အချိန်မှာရောငယ်တို့အနေနဲ့ဘာတွေများဆွေးနွေးပြတာရှိလဲဗျဘက်ကကိုစွေအလံဦးဆောင်ပြီးတော့ကျွန်တော်တို့လုပ်ခဲ့တဲ့ဟာလေးတွေကိုပြောပြတယ်
ဟိုဘက်ကလည်းသူပြန်ပြောပါလေကျွန်တော်တို့ပြောချင်တာတွေလည်းပြောပြခွင့်ရပါတယ်သူတို့ဘက်ကလည်းပြန်လည်းဖြေရှင်းချက်ကလေးတွေရှိပါတယ်ခင်ဗျာဟုတ်ကဲ့ပါငယ်ဟုတ်အခုလို့ဖြေပြတဲ့အတွက် RFP ရဲ့ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါခင်ဗျာRFI ရုပ်မြင်သံကြားအစီအစဉ်လေးကို877 Juru နဲ့ New Skies Juru တွေကနေတစ်ချိန်တည်းတစ်ပြိုင်တည်းအံ့ယူကြည့်ရှုနိုင်ပါလိမ့်။တနင်္လာနေ့ကနေတောက်ကြနေ့အထိနေ့စဉ်အစီအစဉ်လေးကိုထုတ်လွှင့်ပေးနေပြီးစနေနေ့မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုတနင်္ဂနွေနေ့မှာနောက်တစ်ချိန်ထုတ်လွှင့်ပေးနေပါလိမ့်။ RFI မြန်မာပိုင်းအစီအစဉ်လေးကိုထုတ်လွှင့်နေတာပါရှင်။ကချင်ပြည်နယ်ဖားကန့်ဒေသမှာဆက်ရဲနေရကြီးတွေနဲ့ကြောက်စိမ့်တုဖော်နေရတဲ့ကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေနဲ့ပတ်သက်ပြီးတော့ပြည်နယ်လွှတ်တော်ကဖွဲ့စည်းထားတဲ့တက်တော်တတ်ထုနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးကော်မတီကတွားရောက်လည်လာခဲ့ပါတယ်။ကော်မတီဥက္ကဋ္ဌဖြစ်တဲ့မိုးညင်းမြို့နယ်အမှတ်2မဲဆန္ဒနယ်ရဲ့ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးကျော်ကျော်ဝင်းကို RFA သတင်းနောက်ကိုကျော်မျိုးမင်းကတွေ့ဆုံမြင်ပြန်ထားပါတယ်ရှင်။โอเคကျွန်တော်ဝင်လို့အလို့စစ်စစ်တဲ့အခါမှာကျတော့ဒီတဘောပေါ့ချင်းတိကျတဲ့အခြေအနေလေးရနောက်ပြီးတော့အဲ့ဒီဒေတာမှာဟိုဒေတာကတိုင်းနာဗီဒီယိုလေးပေါ့တနင်္ဂနွေကနောက်လုတ်ကနေတဲ့ game cinema တွေပေါ့နော်အခြေခံတိုင်းနာဗီဒီယိုလုတ်ကန်စတော့တဲ့အခြေအနေတွေကကျတော့ဘယ်လိုများတွေ့ရလဲဗျဟိုတွားပြီးတော့စစ်စစ်တဲ့အခါမှာကျွန်တော်တို့တော့နော်အရင်ထင်ထားတဲ့တာမှာပို့ပြီးတော့မှဒီတဘောပေါ့ချင်းပျက်စီးမှုတွေကပို့ပြီးတော့မှဖြစ်နေတယ်ဆိုတာကိုကျွန်တော်တို့လက်တွေ့မှာကျွန်တော်မြင်တွေ့ရပါတယ်အဲဒီမှာအထူးသဖြင့်ပြောချင်တာတော့ဒီကျောက်စိမ့်တူဖို့ရေလုပ်ငန်းနေပြီးတော့မှဒီစွန့်ပစ်မြေစာတွေကြောင့်ပေါ့နော်ဒီပျက်စီးတယ်ဆိုတာကိုကျွန်တော်တို့အဓိကအကြောင်းရင်းကကျွန်တော်တို့တွေ့ရပါတယ်အဲ့တော့မြစ်ချောင်းများမှာသူဟာဒီဟိုဒီစွန့်ပစ်မြေစာတွေဟာနော်ရေစီးနဲ့သူညော့ပါလာပြီးတော့ကျွန်တော်တို့ဥတုချောင်းဟိုတစ်လျှောက်မှာသူဟာဒီမြေစာတွေစုပုံလာမှုကြောင့်ကျွန်တော်တို့ဥတုချောင်းရဲ့အဲဒီကြမ်းမြင်ပေါ့နော်ကြမ်းမြင်မြင့်တက်လာမှုကြောင့်ကျွန်တော်တို့ကဖက်ကမြို့တွေမှာရေကြီးရေရှာမှုဖြစ်ရတယ်ဆိုတာကျွန်တော်တို့တွေ့ရတယ်နော်ဘာကြောင့်ဒါကိုပြောနိုင်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီအဲမှာတွေ့ရှိချက်အရပေါ့နော်ဒီကျမ်းမြင့်မြင့်တက်လာတဲ့အတွက်နော်ဒီကျွန်တော်တို့ရခိုင်တိဆောက်ထားတဲ့ကျိုးသရားဟာဒီအခုအချိန်မှာသူကဘလို့ဖြစ်နေလဲဆိုတော့မိုးတွင်းမှာသူကရေသားတစ်ခုဖြစ်နေပြီးတော့မှအဲ့ဒီရေသားတစ်ခုဖြစ်ပြီးတော့အဲ့ဒီတက်ကိုင်းနေပါလေညှိပြီးတော့မှအဲ့ဒီကနေပြီးတော့မှဆဲပုံတန်းဖြစ်ပြီးတော့ကိုသူကရေကိုမြုပ်ထဲကိုသူကတွန်းပို့ဘူးလေလို့သူကဖြစ်တာကိုကျွန်တော်တွေ့ရတယ်အဲဒါမိစားချောင်းဆိုတာတော့ထင်ရှားတယ်မိသားဒီဥရုမြေရဲ့အကြမ်းမြင်သူကမြင့်တက်လာမှုဆိုတာတော့တေချာစေတယ်ဆိုတော့အဲ့လိုမျိုးအခြေအနေကနေကာဝေဖို့ဆိုလို့ရှိရင်ဒီအစိုးရအနေနဲ့ဘယ်လိုများဆောင်ရွက်တင်တယ်လို့ဟိုအကြံပြုလိုပါလိမ့်ခင်ဗျာအဲသူရဲ့ဒီတဘောပတ်ဝန်းကျင်ထိန်းသိမ်းရေးဒီဥပဒေထဲမှာပေါ့နော်သူပြသန်းထားတာရှိပါတယ်အဲ့ဒီဒီကုမ္ပဏီတွေကနေပြီးတော့မှအဲသူကဒီတဘောပတ်ဝန်းကျင်ပျက်စီးမှုကိုနော်သူထိန်းသိမ်းကာဝေဖို့အတွက်သူရဲ့အကျိုးအမြတ်ထဲကနေပြီးတော့မှဒါအချို့ကြတခုသူတို့ထည့်ဝင်ရမယ်ငွေကြေးထွက်ဝင်ရမယ်ဒီတဘောပေါင်းချင်းပြည့်စုံမှုကိုပြန်လဲပြီးတော့မှဒါကုစားပေးရမယ်နော်ဒါပါပါတယ်နောက်ပြီးတော့မှကျွန်တော်တို့ကဒီတဘောပေါင်းချင်းပြည့်စုံမှုကိုဟိုသူတို့ကဒါဂယုမဆိုင်ဖဲနဲ့စီကမဲ့သွားလုပ်မယ်ဆိုလို့ရှိရင်အဲသူ့ရဲ့ဥပဒေအရတာမြင့်ချက်တွေလည်းသူကပြတ်ထန်းထားပြီးဖြစ်ပါတယ်ဒီတာမြင့်ချက်ကိုမလိုက်နာလို့ရှိရင်ကျွန်တော်တို့ဥပဒေဒီကုမ္ပဏီကိုဖျက်သိမ်းနိုင်တဲ့အဆင့်အထိကျွန်တော်ဥပဒေပြဋ္ဌာန်းထားတာလည်းတွေ့ရပါတယ်ဒါကြောင့်မို့လို့ဒီဥပဒေတွေကိုအားလုံးတိတိကျကျလိုက်နာဖို့လိုတယ်ဆိုတာကိုတော့ကျွန်တော်တို့ကဟိုမြင်တွေ့ရပါတယ်အဲကျွန်တော်တို့တွေ့ရတဲ့ကိုယ်စင်လေးလာလို့တွေ့ရှိကြရဆိုလို့ရှိရင်ဒီမီစာစွန့်ပစ်မီစာပုံထားတာတွေကကျွန်တော်စီကားနဲ့မညီဘူးလို့ပဲကျွန်တော်တို့ကပြောရမှာပါပဲဟုတ်ကဲ့ဒီဘာကန်ကြောင့်စင်းတဲ့ data အပြင်ပေါ့နော်ဒီချင်ပင်ရဲ့အတွက်မှာရှိတဲ့မြေချောင်း AI တွေအထူးသဖြင့်တော့မေကာမလီကာမြင်းနဲ့ AI မြင်းထဲမှာလည်းဒီတရားမင်းရှိသူပေါ်တာတွေနောက်ပြီးတော့ဒီနားရီအလုံးစုံဖားနေကိစ္စနဲ့ပတ်သက်ပြီးတော့လွတ်တော်ကိုယ်စားလှယ်တွေကလည်းဒီလွတ်တော်မှာအစုတင်နေတာတွေမျိုးကုန်မိတာကျွန်တော်တွေ့ရတာပေါ့နော်ဒီအစိုးရနေပြီးဆောင်ရွက်မှုတွေအားနေတဲ့အတွက်ဆိုပြီးမှမျိုးကုန်နေမိတာကျွန်တော်တွေ့တာပေါ့နော်အဲ့ဒါကျွန်တော်အဲ့လိုမျိုးအခြေအနေကနေပြန်လည်ပြီးတော့ဟိုအစိုးရအနေနဲ့စနစ်ကျဆောင်ရွက်နိုင်ဖို့ဆိုလို့ရှိရင်ဘာတွေများလုပ်ဆောင်တင်ပါလဲဒီတဘောပေါင်းရင်တင်တင်ဖို့ဒီတန်စတာ PCD ဟိုရေရှည်တည်တံ့မှုတွေဆိုလို့ရှိရင်ဘာတွေများလုပ်ဆောင်တင်တယ်လို့အကြံပြုလိုပါလဲပြောလိုပါလဲခင်ဗျာအဓိကအပြင်ရွှေတူတော်ရဲ့လုပ်ငန်းတွေကလည်းကျွန်တော်ဥရုချောင်းတစ်လျှောက်မှာပဲကျွန်တော်တို့ကတွေ့မြင်နေရတယ်ဒီချောင်းမေးတွေကဒီမှာအရင်တုန်းကတော့ဒီနေရာတွေကကျွန်တော်ထင်တယ်ဒီနေရာတွေကအားလုံးကလက်ကွင်းတွေဖြစ်လိမ့်မယ်နော်လက်ကွင်းတွေကနေပြီးတော့မှအခုချိန်မှာရွှေတူဖို့မှုကြောင့်တရားတွေအကုန်လုံးဟိုမြေလံလိုက်ပြီးဖြစ်တဲ့အခါကျတော့ဒီနေရာစိုက်ပြေတို့ပြုတ်မိတယ်အများကြီးဆုံးရှုံးသွားတယ်ဒါအပြင်ခုနပြောသလိုပဲဒီကနေပြီးတော့ထွက်လာတဲ့အစိတ်တောက်တွေဖြစ်တယ်ဒီမာကျူရီတို့ဆိုင်ယနက်ဆိုတာကျွန်တော်မြေချောင်းရိုင်းမှာရှိတဲ့ရင်းနေတော်ဝါတွေကိုများစွာသူကထိခိုက်စေပါတယ်အခုကျွန်တော်တို့သိရလောက်ဆိုရင်ဒီ AI လင်းမိုင်နေပါတယ်တောင်းမှကျွန်တော်တို့တော်တော်လေးအရေးအတွက်နေသွားတာဟုတ်နော်မျိုးသုံးလ
mita pet wala wu jenu ro tu ya le no da ri wu jenu ro set pyo khwe pyu ni me so lu shi yin no jenu ro ye di mye yi taw tong mu wa sa bo no di yin ni taraw wa ri ye di tru ye di ni tha ri ya taw taw le jenu ro no thi khai la me lu jenu ro wa tong tat ba le okay lu chin pi le de sia wu jaw yin jesu tin ma le na okay jesu tin ma le ဖာကန်ဒေတာမှာကြောက်စိတ်တူဖို့နေရာတွေကြောင့်တဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေအကြောင်းကိုတော့မုံညင်းမြို့နယ်ရဲ့ပြည်내လွှတ်တော်ကိုယ်စားလှယ်ဦးကျော်ကျော်ဝင်းကိုတွေ့ဆုံမေးမြန်းခဲ့တာပါရှင်။အခုဆက်ပြီးတော့နောက်ထပ်တွေ့ဆုံမေးမြန်းချက်တစ်ခုကိုထုတ်လင်းပါပါ။မကြာခင်ထွက်ရှိလာမယ့်2019မော်တော်ယာဉ်ဆိုင်ရာမူဝါဒအသစ်မှာကားအသစ်တင်သွင်းခွင့်နဲ့လက်ရှိပြည်တွင်းမှာရှိနေတဲ့ကားတွေနဲ့ပတ်သက်ပြီးပြောင်းလဲသွားမယ့်အခြေအနေတွေကိုမြမမော်တော်ယာဉ်ထုတ်လုပ်ရေးနဲ့ဖြန့်ဖြူးရောင်းချရေးလုပ်ငန်းရှင်များအသင်းရဲ့ဥက္ကဋ္ဌဒေါက်တာစိုးထွန်းကိုကျမတို့ RFA သတင်းတောက်ကိုကောင်းထက်ကျော်ကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ဆိုင်မင်္ဂလာပါမင်္ဂလာပါခင်ဗျာဆိုင်ပထမဆုံးနေပေါ့နော်အခု2016နှစ်လဲကုန်ကန်နေပြီဆိုတော့ကားတင်သွင်းခွင့်နဲ့ပတ်သက်ပြီးတော့ဟိုဝါရပြောင်းလဲဖို့ရှိမယ်လို့ကြားသိရတယ်ပေါ့ဒီပြောင်းလဲရကားစီးဘွက်ကိုဘယ်လောက်ထိအကျိုးသက်ရောက်မှုရှိလာနိုင်လဲဟုတ်ကဲ့ပါလက်ရှိတော့ကျွန်တော်တို့ဒီတရားဝင်တော့ထုတ်ပြန်မှုတော့မရှိသေးဘူးဘူးတော့လည်းပဲဒီစီးပွားရေးကော်မတီကဒီပြုထားတဲ့ဆိုပြီးတော့မှတည်ရတဲ့ဟိုဝါရအရာပေါ့နော်သူကတော့လက်ရှိကတော့ဒီတူးချင်းတင်သွင်းတဲ့ကားတွေကို2015 16 19ခုနှစ်မော်ဒယ်ဘယ်မောင်းတစ်ခုပဲဖွင့်ပြမယ်ပေါ့နော်နောက်တစ်ခါရင်ဝင်ရောင်းစလစ်ကိုတော့ကျွန်တော်တို့2017ကနေပြီး2014ဒီခွင့်ပြုမယ်ညာမောင်းဘယ်ညာမခွဲခြားခွင့်ပြုမယ်လို့သိရတယ်။အဲဒီပုံစံအတိုင်းဆိုတော့ကျွန်တော်တို့အနေနဲ့ဒီကားတပတ်ရေကားတင်သွင်းမှုအနေနဲ့ရောကြသွားမှာဖြစ်ပါတယ်။အဲတော့တပတ်ရေကားဈေးကွက်မှာတော့ဈေးငယ်ငယ်တက်လာမယ်လို့ကျွန်တော်မြင်ပါတယ်။ဟုတ်ကဲ့ဆရာဟိုဘောနော်အခုကားတင်သွင်းခွင့်နေရာရရနေရာတော့ကြာပြီပေါ့လေ။ဒါပေမဲ့ဈေးတွေကတော့မြင့်နေတော့မယ်ဆိုတော့လူတွေလက်လန်းမှုနိုင်တဲ့အခြေအနေမျိုးဆိုရင်ဒီအခုထွက်လာမယ့် policy မှာရောဘာတွေပြင်ဖို့လိုအပ်လဲလက်ရှိကတော့အခုထွက်ပြ policy မှာတော့လူတွေလက်လန်းမီဖို့အတွက်ကိုစဉ်းစားတာမဟုတ်ဘူးအဓိကတော့ဒီရင်ကျော်ပေးဆို့မှုကိုအဓိကစဉ်းစားတဲ့ချက်ရယ်နောက်ဒုတိယအချက်ကတော့သူတို့စဉ်းစားတော့ကားအသစ်တွေကိုပဲတင်သွင်းဖို့ဦးစားပေးမယ်ပေါ့နော်ရင်တော့ကျွန်တော်တို့ကဒီဆိုတာရင်ဆိုတာလက်ထက်မှာတော့သူကဈေးနှုန်းသက်တာရေးဦးစားပေးတဲ့ဟာပေါ့အခုကတော့ဈေးနှုန်းသက်တာရေးဦးစားပေးတဲ့လမ်းစဉ်မဟုတ်ဘဲနဲ့ဘောရကားအသစ်ကိုသွားမဲ့လမ်းစဉ်တစ်ချက်ရယ်ဒုတိယအချက်ကတော့ဒီ quality ဖြစ်တဲ့ကားတွေကိုပဲကျွန်တော်စီးနှင်းမယ်ဆိုတော့ဟာရဲ့ now road safety ကိုစဉ်းစားတဲ့အပိုင်းကိုပိုပြီးဦးစားပေးတဲ့ကြောင့်မလို့ကားစီကတော့ကျွန်တော်ပုံမြင့်တက်လာမယ့်အပိုင်းလို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဆရာအဲ့ဒါကျတော့เนาะဒီကားအစ်စ်တွေဦးစားပေးသွင်းနေဆိုတော့အခုလက်ရှိဒီမှာဟိုနိုင်စင်ပုံဝင်မဲနဲ့ရှိတဲ့ကား showroom တွေမှာရောပြင်နေမှာရောပုံနေတိုင်းအများကြီးပေါ့เนาะအဲ့ဒါအဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုတွေလုပ်ဖို့ရှိတယ်လို့ဆရာတို့ကြားသိထားလဲအဲ့အရာတော့ကျွန်တော်တို့သိရတော့သူက6လအချိန်ပေးမယ်လို့ကျွန်တော်သိရပါတယ်ဒီ2019ခုနှစ်ဇွန်လတော့ဆုံးထားပြီးလမ်းစဉ်ဝင်မှတ်ပုံတင်ဖို့တော့ကျွန်တော်ကြားသိရပါတယ်တရားဝင်ရတော့ကျွန်တော်တို့စီအကြောင်းကြားသိပါဦးကျွန်တော်က30ချက်အရာဆိုရင်တော့ခုနတပတ်ရေကားဝင်မယ် use ကားဝင်မယ်ဆိုရင်တော့ကျွန်တော်တို့ထင်တာတော့ဝယ်ချက်ချင်းဝယ်ရမယ်အနေထားပေါ့ဘာလို့ဆိုရင်နောက်နှစ်ကျရင်တော့ဒီကားကတွင်းလို့မရတော့ဘူးမရှိတဲ့ကားတော့ဈေးနှဲငယ်တက်သွားမယ်ပိုင်းရှိတယ်သူတော့လည်းသူလုပ်ငန်းသုံးကားဖြစ်တဲ့ဒီ truck ကားတွေနောက်တစ်ကားဘတ်ကားတွေမီနီဘတ်ဆိုဝယ်မဲ့လူတွေကတော့ဒီနောက်နှစ်ကြာရင်လေသူက2009ခုနှစ်အထက်ပဲညာတင်သွင်းဝင်ရတယ်ကြောင်းမလို့သူတွေကတော့ဒါ AC ဝယ်လို့ရတယ်ပြောင်းလဲမှုမရှိနိုင်ဘူးနောက် brand new ကားဝယ်မဲ့လူတွေကတော့မေးစရာရှိတာဘလို့နေလဲဆိုရင် brand new ကားတော့လက်ရှိနေထားမှာရန်ကုန်နယ်စင်ပိတ်တဲ့ကြောင်းမစီးလို့မလွယ်ဘူးပေါ့နော်နောက်နှစ်ကြာရင်တော့ခုနရန်ကုန်နယ်စင်ပြန်ဖွင့်မှာတကြောင်းရယ်နောက်တချို့ကားထုတ်လုပ်မဲ့လူတွေပေါ့နော်ဥပမာဆိုရင်လည်းလက်ရှိဆိုရင် Suzuki ဆိုလည်းစလုံးကားထုတ်မယ် Nissan ထုတ်ဖို့ရှိရယ်4ကလည်းဒါထုတ်ဖို့ပြင်နေတခြားတရုတ်ကလီဖန်တို့ပါတို့ဖြစ်နေပြောင်းမှုနောက်နေ့ကျရင်တော့ဒီ brand new ကားဝယ်မဲ့လူတွေကတော့ AC ဝယ်လဲနောက်နေ့မှာတော့ဈေးသက်သာနဲ့ကားအသစ်တွေ0ရနိုင်မယ်လို့ကျွန်တော်မြင်ပါတယ်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ကလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာလွတ်လပ်တဲ့အာရှသား RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုထုတ်လွှင့်နေတာပါရှင်ပရိသတ်များရှင်ကျမတို့ RFA ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုကွန်ပျူတာအင်တာနက်ကတက်ဆင်လဲဖန်ယူကြည့်ရှုနားဆင်နိုင်ပါတယ်။လိပ်စာကတော့ www.rfa.org/bamis ပဲဖြစ်ပါတယ်။ကျမတို့ RFA ကိုစာရေးသားပေးပို့ခြင်းနဲ့ဆိုရင်တော့အင်တာနက်အီးမေးလ်လိပ်စာက bamis@rfa.org ဖြစ်ပါတယ်။ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအင်တာနက် Facebook နဲ့ YouTube စာမျက်နှာတွေကလည်းတိုက်ရိုက်ကြည့်ရှုနိုင်ပြီဆိုတဲ့အကြောင်းကိုလည်းသိပေးရပါတယ်ရှင်။ဒီညအတွက်ရုပ်မြင်သံကြားအစီအစဉ်တွေကိုဒီမာရင်ရနာတို့မှဖြစ်ပြီးတော့ရေဒီယိုအစီအစဉ်တွေကိုစက်တိုက်ထုတ်လွှင့်တော့မှာဖြစ်ပါတယ်ရှင်
်